စ်တဲ့ဘက်ကိုမရဘူးဆိုတော့ဘာကိုကြည့်ပြီးပြောတာကျွန်တော်တို့ဒါနေကင်းဘက်ကျွန်တော်နေဘူးကျဲတဲ့ကြီးမှာမိတ်ဆွေတို့ကာကြီးသမားတွေနဲ့ကျွန်တော်တို့အရန်ကြီးကိုခင်မင်းရင်းနှီးမှုရချင်လို့ကျွန်တော်တို့ MTK ကနေပြီးတော့မေးခွန်းလေးလိုက်မေးနေပါတယ်ဒါကျွန်တော်နောက်တဲ့ညီကိုတယောက်ပါညီလေးနာမည်လေးမိတ်ဆက်ပေးပေါ့ဟုတ်ကဲ့ကျွန်တော်နာမည်တော့မောင်စောဟန်တာပါမောင်စောဟန်တာစောဟန်တာဟုတ်ဒီကြဲကြဲလေးဖြစ်ပြီနော်အဲ့တော့မောင်စောဟန်တာဆိုတော့ညီလေးကလက်ရှိမှာရင်နောက်လိုက်လားရင်မောင်းလားရင်မောင်းပါရင်မောင်းဟောရင်မောင်းတက်တန်ဘယ်လောက်ရှိပြီခုမှစမောင်းတာတစ်လလောက်ပဲရှိတယ်ဟုတ်လားကောင်မလေးဘယ်နှစ်ယောက်ရလဲကောင်မလေးရကောင်မလေးရတော့လောလောဆယ်ကတော့ရှိရလို့မရှိရလို့ရှိရလို့မရှိရလို့ဟာအဲ့ဒါဆိုလို့ရှိရင်ရှိတယ်လို့မရှိသလိုလိုပဲပေါ့ဟုတ်တယ်အဖြေတောင်းတာပေါ့ဖြေရလို့ပြီးပဲသူကစိတ်ချစ်တဲ့ဘက်မှာတိတ်ပြီးစိတ်မပါလို့ဖြစ်ဟာအားကြောင့်တယောက်တည်းပဲမေးမမေးခင်ဒါလေးကိုနည်းနည်းလေးမင်းကိုအင်တာဗျူးမယ်ကွာနော်ဟုတ်ချစ်တဲ့ဘက်ကိုမရဘူးဆိုတော့ဘာကိုကြည့်ပြီးပြောတာဒီတော့ gain to ဆော့လာဆိုတော့လေ gain ဆော့ရပဲသူကအားတာပေါ့ gain to ဆော့မယ်ဟိုတခြားစကားအသားကြီးမပြော gain မဲ့ဆော့မယ်အဲ့လိုပုံစံနဲ့ဘယ်နှခေါက်တွေ့ပြီးသွားတွေ့တာမတွေ့ဘူးမန်းလေးရဆိုကျွန်တော်လည်းဟုတ်တယ်မတွေ့ဘူးသေး online ချစ်သူပေါ့ online ချစ်သူဟာ okay ပါညာကဲဒါကဒီလေးရဲ့ online ချစ်သူလေးတွေ့ရဆိုလို့ရှိရင်ဒါနည်းလေးဒီလေးကတွေ့ချင်နေတဲ့စိတ်ထဲမှာသူချစ်တယ်လို့မချစ်တယ်လို့ဖြစ်နေတယ်ဆိုတော့ဒါလေးကိုလည်းနည်းနည်းလေး sharing လုပ်ပေးတာပါကဲကြီးလေးမေးဖို့မေးမယ် gain ဆော့တယ် mobile legend ဆော့တယ်ဟုတ်ကဲ့ဆော့တယ်နော်အခုဒီလေးကိုလွယ်လွယ်လေးပဲမေးမယ် mobile legend စဆော့တယ်ဆိုတာနဲ့ညီလေးကိုဘယ် hero ကိုပထမဆုံးပေးလဲhero လေးလာတယ်မှန်ပါတယ်လေးလာပါဟုတ်ပါတယ် mobile legend စဆော့တယ်ဆိုလို့ရှိရင်လေးလာပေးပဲကဲအဲ့ဒါဆိုလို့ရှိရင်ညီလေးဒါထက်ဆင့်ကွာအပိုဆောင်မေးကွန်းနော် mobile legend ရဲ့ပထမဆုံး hero ကဘယ် hero လဲပထမဆုံး hero ကမီယာထင်လားမီယာနဲ့အလူကန်မှန်ပါတယ်မီယာပါအလူကန်မပါဘူး mobile legend စပြီးတော့ဆော့တာ mobile legend logo ထဲမှာမီယာပါဟုတ်ကဲ့ပါကျွန်တော်တို့ mobile legend စဆော့တယ်ဆိုတော့အကောက်ဖွင့်ပြီဆိုတာနဲ့ကျွန်တော်တို့လေလာနဲ့ test လေးတွေစလုပ်ရပါတယ်ပြီးသွားပြီဆိုလို့ရှိရင် mobile legend ရဲ့ပထမဆုံး hero ကတော့မီယာဖြစ်ပါတယ်ကျွန်တော်တို့လေလာကိုကျွန်တော်တို့မိခင်ကြီးလို့ခေါ်ပါတယ်နော်ကျွန်တော်တို့ရဲ့ mobile legend ကလူတွေရော mobile legend ဘယ် rank ရောက်နေလဲလောလောဆယ်ကားထွက်တော့တိတ်မစော့ပြီကွာမတ်တစ်မှာမရှိမတ်တစ်မှာပဲဟုတ်တယ်ကောင်မလေးနဲ့ mobile legend ဆော့ရတဲ့အချိန်မှာစိတ်ထဲမှာ feeling ဘယ်လိုဖြစ်လဲသူ့အရန် cover ပေးခြင်းတဲ့ feeling ဖြစ်လာဒါမဟုတ်ဆိုလို့ရှိရင်သူ့အရှိကနေပြီးတော့မှမမရက်တီပြီးတော့မှ fighter role အနေနဲ့လုံးဝလာမဲ့ရန်သူတွေကိုရှင်းညင်လာကျွန်တော်ကတော့ fighter role ပေါ့ fighter role ဆိုတော့အဲ့လို9ယောက်ကြားထဲမှာဝင်ပြီးတော့ဖြဲကျင်တာသူက support တွေပါကြီးကင်တာဆိုတော့လေsupport တွေကင်ပြီးတော့ကိုအင်ဂျလာတို့ပါဆိုကိုက fighter ကင်တော့ဝင်ပူးပေးရတယ်ဝင်ပူးပေးရလို့9ယောက်ကြားထဲမှာဝင်ပြီးတော့ fighter လုပ်ချင်တာပေါ့အဲ့လို feeling တော့ဆန်းကိုကအလူကန်သူကအင်ဂျလာပေါ့အဲ့လိုမျိုးပေါ့နည်းနည်းလေးတွေးတက်တဲ့ကောင်မျိုးအခု Valentine skin ထွက်နေတယ်ဟုတ်တယ်မဝယ်ပေးခြင်းလား Valentine ဝယ်နေရပဲလေခုကလေအကောင့်သူကောင်ရောကျွန်တော်ကောင်ရောကပ်ပဲကောင်းဖွင့်ထားကပ်ပဲLancelot နဲ့ Odin နဲ့ skin ဟုတ်တယ်အဲ့ skin ကိုနှစ်ခုပဲခုကတော့နိုင်တာပဲ relation point က game ထဲမှာဘယ်လောက်ရောက်နေ relation point က level 6ရောက်တော့ level 6 4300ကျော်လောက်လို့ရှိ4300ကျော်လောက်လို့ဟုတ်တယ် infinity ပေါ့ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ညီလေးဒီကနေပြီးတော့မှညီလေးရဲ့ချစ်သူကိုဘာလက်ဆောင်ပါကြစကားလက်ဆောင်လာမဲ့ Valentine Day အတွက်ဘာလက်ဆောင်ပါကြဘာလက်ဆောင်ဆောင်းလက်ဆောင်ဒီကတော့သူဆောင်းမွေးပွဲမှာစင်ပီပီချုံမွေးနဲ့ဖြေနိုင်ဖို့ပေါ့မိဘအကူရတယ်မိလိမ္မာလေးတယောက်ဖြစ်အောင်စူးစမ်းပေါ့ဟာအရင်နူးညံ့တဲ့အတဲနှလုံးပိုင်ရှင်ပါဗျာဟုတ်ကဲ့ပါကျွန်တော်တို့ရဲ့ကားမောင်းနဲ့ရင်မောင်းတွေရဲ့ရင်ထဲမှာလည်းဒီလိုနူးညံ့တဲ့နှလုံးသားပိုင်ရှင်ရှိပါတယ်ဟုတ်ကဲ့ကျွန်တော်တို့ MTK မိုးကဖြန့်ကျင်နဲ့ပြန်လဲပြုပြင်ရပါเนาะကျွန်တော်မိုးကနဲ့ပတ်သက်လာရင်ကျွန်တော် MTK လေးကိုပဲတတိယပေးပါဒီလေးကျေးဇူးပါဟုတ်ကဲ့ဗျအားလုံးကျေးဇူးပါမေးခွန်းနေမေးရင်လည်းစုငွေပေးဖို့မေးပါစုငွေ9000เนาะဟုတ်ကဲ့ဗျအားလုံးကျေးဇူးပါညီလေး